الحمد لله الحمد لله وكفى وسلام على عباده الذين اصطفى اما بعد فاعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ودخل معه السجن فتيان قال احدهما اني اراني اعصر خمرا وقال الاخر اني اراني احمل فوق رأسي خبزا تأكل الطير من نبئنا بتأويله إنا نراك من المحسنين قال لا يأتيكما طعام ترزقاني إلا نبأتكما بتأويله قبل أن يأتيكما ذلكما مما علمني ربي إني تركت ملة قوم لا يؤمنون بالله وهم بالآخرة هم كافرون صدق الله العظيم ချင်းယိုလေးစားအပ်တဲ့တဏ္ဍတောကရှင်သူတော်စင်အပေါင်းတို့ခင်ဗျာလွန်ခဲ့တဲ့အပတ်ကဆူရာယူဆုဖ်ကဲတက်ဖ်စစ်ကိုဆက်လက်ပြီးတော့တင်ပြနေဆဲဖြစ်ပါတယ်လွန်ခဲ့တဲ့အပတ်ကတင်ပြနေရင်းနဲ့ကျွန်တော်ဟာဒီစ်တစ်ပုဒ်တင်ပြရင်းနဲ့နေကုန်းချုပ်မဲဆိုပြီးတော့တို့ပြီးမဲ့အချိန်ကနည်းသွားတော့အဲ့ဒီဟာဒီစ်ကိုတင်ပြဖို့အချိန်မရလိုက်ဘူးဒီဟာဒီစ်ကိုဆူရာယူဆုဖ်ကဲဒီအာယတ်တော်ရဲ့အောက်မှာပဲတက်ဖ်စစ်ပညာရှင်တွေကယူလာကြအဒီဟာဒီသ်မှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်အမိန့်ရှိတယ်ဆဘအတွန်ယူဇิลလူဟူမူလာဟူဖီဇิลလီဟီယောမန်လာဇิลလာအီလာဇิลလူခုနှစ်မျိုးသောလူအဲ့ဒီခုနှစ်မျိုးသောလူကိုမနှက်ဖြန်ကီယာမတ်နေ့ကြရင်သူများတွေအရေးမရတဲ့အချိန်မှာသူများတွေနေပူနေတဲ့အချိန်အင်မတန်မှပူပြင်းတဲ့ဒဏ်ကိုခံစားနေရတဲ့အချိန်မှာအလ္လာရှင်မြတ်ကအဲ့ဒီခုနှစ်မျိုးသောသူကိုအလ္လာဟ်ရဲ့အရှရှေရဲ့အရေးကိုအလ္လာဟ်ရှင်ချီးမြှင့်တော်မူမယ်ဆိုပြီးတော့ဟာဒီသ်တော်မှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်တင်ပြအဲ့ဒီခုနှစ်မျိုးသောသူတွေထဲမှာပထမဦးဆုံးသောသူကအီမာမွန်အာဒီလ်နော်အင်တမကိုပဲတရားမျှတတဲ့အုပ်ချုပ်သူဖြစ်နော်ဘဲအုပ်ချုပ်သူပဲဖြစ်ဖြစ်တိုင်းပြည်ကိုပဲအုပ်ချုပ်နော်ရက်ကွက်ကိုပဲအုပ်ချုပ်ကြီးရွာကိုပဲအုပ်ချုပ်အဖွဲ့အစည်းကိုပဲအုပ်ချုပ်နော်အုတ်ချုပ်သူတိုင်းအုတ်ချုပ်သူတိုင်းသူဟာသူ့ရဲ့အုတ်ချုပ်မှုတောင်းဝန်ကိုတရားမျှတစွာတမတ်တမတ်ထမ်းဆောင်ခဲ့တယ်ဆိုလို့ရှိရင်အလ္လာဟ်ရှင်အဲ့ဒီပုဂ္ဂိုလ်ကိုမနှက်ဖြန်ကီယာမတ်နေ့ကျရင်အရှရှေရဲ့အရေးအောက်မှာထားရှိဒုတိယပုဂ္ဂိုလ်ကရှာဘွန်နတ်ရှာဖီအီဘာဒတ်တီလာလူရွယ်လူငယ်ရွယ်တုံးငယ်တုံးနော်အသက်မကြီးသေးဘူးစပင်းလည်းမရှူသေးဘူးမုတ်ဆိတ်လည်းမရှူသေးဘူးတွားနိုင်လာနိုင်အင်တန်ကိုမှတတ်တတ်မမလူရွယ်လူငယ်တယောက်ကဖီအီဘာဒတ်တီလာအလ္လာဟ်ရဲ့အီဘာဒတ်ထဲမှာသူ့ရဲ့အချိန်တွေကိုပေးတယ်အလ္လာဟ်ရဲ့အီဘာဒတ်များမြောင်စွာလုပ်တယ်အဲ့ဒီလိုလူရွယ်လူငယ်ကိုအလ္လာဟ်ရှင်မနှက်ဖြန်ကီယာမတ်နေ့ကျရင်အလ္လာဟ်ရဲ့အရှရှေရဲ့အရေးကိုအလ္လာဟ်ပေးနော်အသက်ကြီးသွားမှအလ္လာဟ်ကိုတရိယာတာတတ်တပိုင်းနော်စပင်းလေးဖြူကုန်မှဒါရီလေးဖြူကုန်မှတရိယာတာတတ်တပိုင်းများသောအားဖြင့်ငေတဲ့သူရွေတဲ့သူနော်သူတို့တွေဟာအလောက်ကိုတရိယာမှုမှာအင်မတန်နေကြနော်ဘာဖြစ်လို့လဲငါအခုမှငငယ်ပဲရှိသေးတာငါတော့အချိန်ကြီးအများကြီးကြံပါသေးတယ်ဆိုပြီးတော့အီဘာဒတ်တီကိုနော်အချိန်ကြီးဆွဲထားကြတယ်မလုပ်ကြသေးဘူးတို့ပေမဲ့ဒီလိုလူရွေလူငယ်သူငေတုံးရွေတုံးမှာကလေးကိုကအလောက်ကိုကြောက်တယ်အလိုက်အီဘာဒတ်ကိုလုပ်တယ်ဆိုရင်အလတ်ရှင်အဲ့ဒီပုဂ္ဂိုလ်ကိုလည်းဂျန်နတ်ကအရှိအဲကီယာမတ်နေ့ကျရင်အရှရှေရဲ့အရေးကိုအလတ်ရှင်ချိမြင့်နော်တတိယသူကရဂျူလွန်ဒီလိုပုဂ္ဂိုလ်မျိုးတဲ့ကလ်ဘူဟူမူအလကွန်ဘီလ်မစ်ဂျစ်သူရဲ့နှလုံးသားကပလီနဲ့ချိတ်နေတယ်ဟတ်တာယာအူဒါဖီဟီသူပလီကနေလှည့်ပြန်ထွက်သွားတဲ့အချိန်မှလည်းပဲနှလုံးသားရဲ့ဆွေးလန့်မှုကပလီမှာရှိနေတယ်နမတ်တစ်ချိန်ဖတ်ပြီးတော့ထွက်သွားတယ်နောက်နမတ်အချိန်ဘရော့ကြလာမလဲပလီကိုနောက်တစ်ချိန်ဘရော့သွားရမလဲအဲ့ဒါကိုသူအမြဲတမ်းစီစဉ်နေတဲ့သူအမြဲတမ်းအစဉ်သိဖြစ်နေတဲ့သူပလီကိုဘယ်နေရာမှာပဲရောက်ရောက်ပလီအတွက်ဖီကီရှိတဲ့သူပလီနဲ့နှလုံးသားကိုချိတ်ဆက်ထားတဲ့သူအလ္လာဟ်ရှင်အဲ့ဒီလိုပုဂ္ဂိုလ်ကိုလည်းမနှက်ဖြန်ကီယာမတ်နေ့ကျရင်အလ္လာဟ်ရဲ့အရှရှေရဲ့အရေးကိုအလ္လာဟ်ရှင်ချီးမြှင့်တော်မူလိမ့်ဒီတိုင်းပဲစရုဋ္ဌပုဂ္ဂိုလ်ကရဂျူလာနီတဟာဘာဖီလာနော်လူအချင်းချင်းချစ်ကြတယ်သူပေမဲ့ဘာအတွက်ချစ်လဲအလ္လာဟ်အတွက်ချစ်အလ္လာဟ်အတွက်ချစ်နော်အလ္လာဟ်အတွက်ချစ်တဲ့နော်ဟာဒစ်မောလာနာမူဖတီမဟ်မူဒ်အရှပ်ဥစမာနီဆဗ်ကနော်ဆူရာတပုတ်ကတက်ဖ်စီရ်မှာပဲတင်ပြနော်ဘာတင်ပြလဲဆိုရင်ကျွန်တော်တို့အမြဲတမ်း
lu chin chin chit de a kha ma ala atwa be chit ba no naw so mi ko maung na ma be chit de a chit be phit phit mi ba ne ta thami chit de a chit be phit phit zani maung nan chit de a chit be phit phit ala atwa be chit no ala atwa chit de a chit ka ba do ma a shong ma shi no ta cha a chang ta khu khu ko a che kan mi chin a shong shi u ma phit ko ga lu ta yauk ko chit de chit de atwa tu ko pe sat khe no pisa kere tu twa kaung na ri lou pe de tu apo chesu pyu de no tani tu ga ku ko pyan bi ro ku lu de a chein ma tu ku ko pyan ma pe nai bu ku lu jin ne a ya ko tu pyan bi ro ma pe nai bu so lo shin a ri chein ku ga dotha ri phit bi pyo mi lai me nga tu ko a mya ji chi ke de nga tu ko a mya ji pe ke de nga tu apo a mya ji chesu pyu ke de a ku cha ro tu nga ko le taw ma chi u kwa di sa ga myu ku yin thalong da ga ni thwet mi ma be अरिलो ठमी तो आरे अच्छे इंजाय हैं कोतु को टचे नो वा पी के ची के रारी हा अल्लाह ता पिये तो आदर तेरो कोतु को छिटे अच्छे माले बे छिटे अच्छे जाओ पी रे कैने ची रे शूरे कयू साइड रे सुइन ले बे अरा आलों वा अल्लाह तो बे पिये बाजी नो अरे असा अल्लाह ना गु प्यान पी में तू सी गा ना बामा मम्योले लीजा अटे तुरो दे पाउनु खिम्या ता जाओ अल्लाह अट्व लू अच्छे जें छिचे मा अरे न उये अच्छे मा बरो मा अशों मशी नो अशो मशी को तू गो छिमी रे अरे असाले अल्लाह को गो प्यान पे ले में तू ले को गो छिमी रे अरे असाले तू गो अल्लाह छिम प्यान बीरो छिमे ले लीजा अटे तू रोते पाउनु किम्या अरे पंजा अरे नमूना गा सोहाबारी सीमा शीगे नो टमर में ची सल्लल्लाहु अलैहि सल्लम ने सोहाबारी मक्का गा ने बीरो मदीना गो हिजरत लो द्वार मदीना गो हिजरत लो द्वार है मक्का गा सोहाबारी तीरो मदीना माले मुसलमान निशी निरे तीरो टमर में सल्लल्लाहु अलैहि वसल्लम यायो छें टमरो बालो पीले मक्का गा ने बीरो मदीना गो शी प्याऊं लारे मुहाजिरे ने मदीना म्यूदा मुसलमान अंसवारी रे को टमरो नीनाऊं पे पीले नीनाऊं पे पीले तूने तूने नीनाऊं तूने तूने नीनाऊं तूने तूने नीनाऊं अरे लो टमरो नीनाऊं पे पीले अमन के डी अंसार ने डी मुहाजिर ने का बामा मसाई नो चुनरो हस तो आबू रे दूती रे मक्का ने मदीना सोरा अवी जी नो माई बहु जाने ची भी हुई रे टम्यू ने टम्यू गा नो तुले मटो ताले मसब तू भी मैं डी मुहाजिर ने अंसार लिहा तमनो बेनी का साबी जीना पे पीला ले तुरुन न ऊ जामा न ऊ न फ जामा अल्लाह अटो छिसे अदला उठी छिसे डी पे तो आ जा नो अंसार लिहा तुरु इन यूटे खामा बालो ले तुरु गो टमरम सल्लाउ समगा बे मुहाजिर ने नीनाऊं पे पीलाई ले अरे मुहाजिर नीनाऊं अट्वा तुरु इमा शीरे किसी अकोलों गो ठू खोएरे नो डीपीसी टचन यो गा नीनाऊं मुहाजिर गो पी में नो डीपस गा सीधे टवत तू गो पी में गा ले टवत तू गो पी में गा पाइने छन टवत तू गो पी में बाकी लो ले टमरम सल्लाउ अलैहि सलाम मुहाजिर ने अंसार जा रहे मा अच्छे टे पीलाई टे अल्लाह अट्वा छिटे अच्छे लीजा अटे तुरो ने पाउनु खिम्या ताचो दुनिया मा अच्छे अच्छे जा रहे मा छिटे सुई ले अल्लाह अट्वा मऊने सुई ले बे अल्लाह अट्वा लीजा अटे तुरो ने पाउनु खिम्या हजरत अली रजी अल्लाह ताला अनु तके सिपवे टकु मा हजरत अली सिटा ये ने तफ यंदू काफिर मुशरिक तयाव को हजरत अली का सिपवे मा तू गो हु आउ मा नो लोंगा ले बनाई भी नो तू गो ले बीरो हजरत अली का तू ये ले बे अपो मा ढाह गो ठाउ लाई भी हजरत अली अतास या दो आभी अनाई या दो आभी सिठो ये ने सिपवे टकु तीरो काफिर मुशरिक का हु आउ मा प्या प्या गो ने रे ले ने रा हजरत अली अपो वा नी ठाउ ठा रे तू गो ढा ने अरे चें दी काफिर मुशरिक का बालो ले हजरत अली के म्यना गो ददुई ने लन ठुई लाई अरे रो हजरत अली का दी काफिर मुशरिक का ले बालो डिलो लो ले सो ये तू डिलो ले तैयार हो माबे नो डिलो तैयार में टू टू मठू सो बीरो हजरत अली के म्यना गो ददुई ने ठुई लाई तेरो हजरत अली का अमन के तमयोचा सोये दरुई ने डिलो अठुई खाना यारे अच्छे पूरा डोदा ठोबी छचिन शेला या तू भी मैं हजरत अली का तू को अपोजीगा नहीं डाने ठाउ डारा छचिन ढागो जो बीरो लेटर तो आ तेरो काफिर मुशी का अनाउगा नहीं लाई मेरे हाँ खिम्या बाँचे डार बलूजी छचिन से क्या उन द्वारा चनो का खिम्या को ददवी ने ठुईरे जीवे चका चनो डिलोले तैयार हो मावे चनो ड्रप यह अतासी में या नहीं नो तेरो ती में टू टू मठू सो बीरो खिम्या में ना वो ददवी ने ठुई लाई डा तेरो खिम्या का डिटाइन होगा चनो को तबू चनो ददुई ने ले ठुई लाई को खिम्या का सही प्याऊ मी चनो मत्ता बेने ले ट्रा द्वारा बाजी लो तेरो हजरत अली का प्यामीरो अशी पीरे हाउटे ना पठमा मींगो मऊ ने
No mingo patma ngaye yandua me bashilule no meha kafir mushrik phite meha musalman ni go labi sit thore du phite no ari twa mingo nga moun ne mingo nga moun wa da allah twa moun na aku minga myna go tadi thwei lai taw aku nga mingo moun twa da ka allah twa moun na ma hut taw bu nga myna go tadi thwei lu nga pu bi taw da twa bi moun twa da ဒီတော့ငါမင်းကိုအေးယူရင်လေအလတ်အတွက်ပဲအေးယူခြင်းနဲ့ငါရဲ့ပုဂ္ဂလိကပုဂ္ဂိုလ်ရေးခန္ဓာချက်ကြောင့်ငါမင်းကိုအေးမယူခြင်းဘူးအဲ့ဒီအတွက်ငါလှည့်ထွက်သွားတာလေးစားအတွက်သူတော်သင်အပေါင်းတို့ခင်ဗျာဒါဆွာဘာရီရဲ့နမူနာပဲအလတ်အတွက်ပဲချစ်တယ်အလတ်အတွက်ပဲမုန်းနောက်တစ်မျိုးတော့သူအဒီစ်တော်မှာတမန်တော်အမိတ်ရှိတယ်နော်ရက်ဂျူလွန်ဒီလိုလူတဆတ်တကဘီဆဒကတ်ဖအက်ဖာဟာhatta la ta'lama shimaluhu ma swana at yaminuhu no tu let ta phat ka ni bi ro swadaka lou lite de balau tu tu tait tait swadaka lou le balau ikhlas pa le so yin nya lak ka swadaka lou lite da be lak ka ma ti lite sha u at lak ko ma ikhlas ne no da ga upama pe da bo no nya ga swadaka lou lo be ya ti ya de ni ba de da ro shi da mo upama pe da tu တော့တူတူတိတ်တိတ်ဆွတ်ကလှုပ်တယ်သူဆွတ်ကလှုပ်လိုက်တာသူပေးကန်းလိုက်တာတခြားသူတွေတီးဖို့အဝေးကြီးနော်ညာလက်ကပြီးရင်ဘယ်လက်ကတော့တီးလိုက်မှာမဟုတ်ဘူးအဲ့ဒီလိုအစ်ကလပ်နဲ့ဆွတ်ကလှုပ်တယ်သူအလတ်ရှင်မနက်ဖြန်ကီယာမတ်နေ့ကျရင်အရှရရဲ့အရင်မှာထားလိုက်နော်နောက်ထပ်သူတစ်မျိုးအဲဒါအတူသူမန်ဆွမ်ဘင်ဝဂျမာလင်နော်ဖကောလာအင်းနီအခါဖူလာသူကိုအင်တန်မှချုံမော်လှပါတယ်ပြူရွေတဲ့မိန်းကလေးတယောက်နော်ယောက်ျားလေးတယောက်သူမဟုတ်နော်အဲ့တော့ဒီလိုမိန်းကလေးဒီလိုယောက်ျားလေးတယောက်ကိုမြင်တဲ့အချိန်အဲအဲ့ဒီတစ်ဖက်မိန်းကလေးတစ်ဖက်ယောက်ျားလေးအင်တန်ချော့ချော့မော်မော်ယောက်ျားလေးမိန်းကလေးကကိုကိုနော်ဂွနာလုပ်ဖို့ဖိတ်ခေါ်တဲ့အချိန်မှာကောလာအင်းနီအခါဖူလာနော်ငါဟာအလတ်ကိုကြောက်တယ်အလတ်ကိုကြောက်တဲ့စိတ်နဲ့အဲ့ဒီဂွနာကိုရှောင်ရှားနိုင်တဲ့သူအဲ့ဒီသူကိုလည်းအလတ်ရှင်အရှရရဲ့အရေးအောက်မှာတားဒီလိုဒါနဲ့ပတ်သက်ပြီးတာနာပညာရှင်တွေပြန်ပြီးတော့ရှင်းပြတယ်ဒုနီယာမှာကြံတဲ့ခုနာရှောင်းကလွေတယ်သူပေမဲ့နော်အင်မတန်ချိုးရဲလာတဲ့မိန်းကလေးတယောက်အရှိရောက်လာတဲ့အခါမကြည့်ပဲနေဖို့အင်မတန်ခက်နော်ဒီတိုင်းပဲမိန်းကလေးတယောက်အတွက်လဲချိုးချိုးမုံမုံယောက်ျားလေးတယောက်ကိုမြင်လိုက်တဲ့အချိန်မှာစိတ်ထဲကနေအမျိုးမျိုးနော်အကြည့်တွေနဲ့မကြည့်မိဖို့သူလဲရှောင်ရှားဖို့အင်မတန်ခက်နော်ဒီတော့ဒါကတခြားခုနာတွေထက်ဒီခုနာကိုရှောင်ဖို့ပိုလို့ခက်အလရှင်မြတ်ကလည်းအဲ့ဒီလိုဂုဏကိုရှောင်နိုင်တဲ့သူကိုအလရှင်မနက်ဖြန်ကီယာမတ်တေချာရင်အရရှေရဲ့အရေးအောက်မှာထားနောက်ဆုံးသောခုနှစ်ယောက်မြောက်လူရက်ဂျူလွန်ဇက်ကာရလ္လာအခါလီယန်ဖဖာဒတ်အိုင်နာဟူနော်တဦးရေရှိတဲ့အချိန်ကိုပတ်ဝန်းကျင်မှာဘသူမှမရှိတဲ့အချိန်နော်အခန်းထဲမှာတယောက်တည်းရှိတဲ့အချိန်လီဇာတဲသူတို့တဲ့အပေါင်းတို့ခင်ဗျာဟာဇတ်မော်လနာပီရ်ဇူလ်ဖီကာဆာကတင်ပြကျွန်တော်တို့ဟိုခစ်နဲ့ဒီခစ်ကပြောင်းသွားတယ်တဲ့ဟိုခစ်တွန်းကလူတယောက်ကပဝင်းချင်းမှာဘသူမှမရှိဘူးအခန်းထဲမှာကိုတယောက်တည်းရှိနေတယ်ဆိုရင်အဲ့ဒီလူစဉ်းစားတယ်ငါတယောက်တည်းရှိနေတဲ့အချိန်နဖင်နရကတ်လောက်ဖတ်လိုက်ရင်ကောင်းမယ်ငါတယောက်တည်းရှိနေတဲ့အချိန်ငိုးငိုပြီးဒွာလုပ်လိုက်ရင်ကောင်းမယ်ငါတယောက်တည်းရှိနေတဲ့အချိန်အော်အော်ပြီးတော့ဇီကီရီလုပ်လိုက်ရင်ကောင်းမယ်ဒါဟိုခစ်ကဒီခစ်ကလူကငါတယောက်တည်းရှိတဲ့အချိန်အွန်လိုင်းဖွင့်ပြီးတော့ငါဗီဒီယိုတွေရှောက်ကြည့်ရင်ကောင်းမယ်ဒါဒီခစ်ကနော်ခစ်ကအဲ့ဒီလိုပြောင်းသွားတာဒီလိုဟာဒီစ်တော်မှာတမန်တော်များကြီးအမိတ်ရှိတယ်နော်ဒီလိုလူအဲ့ဒီလူကတယောက်တည်းရှိနေတဲ့အချိန်ပုံဝင်ခြင်းမှာဘသူမှမရှိဘူးအဲ့ဒီလူတယောက်တည်းရှိနေတဲ့အချိန်မှာသူအလတ်ကိုသတိရပြီးသူ့ရဲ့မျက်လုံးတွေကနေမျက်ရည်တွေစိကြနိုင်တယ်အလတ်ရှင်အဲ့ဒီလူကိုမနက်ဖြန်ကီယာမတ်နေ့ကျရင်အလတ်ရဲ့အရှရှေရဲ့အရေးကိုချင်းမြန်မှဖြစ်ပါတယ်လိဇာအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒီဟာဒီစ်ကိုတင်ပြရတဲ့ရည်ရွယ်ချက်ကတမန်တော်ယူဆုဖ်အလိုင်ဆလမ်ကအင်မတန်လူရွယ်နော်အင်မတန်အားကောင်းမောင်းတန်အချိန်လူပြိုလူရွယ်အချိန်မှာတမန်တော်ယူဆုဖ်အလိုင်ဆလမ်ဂုဏကိုရှောင်ဖို့အတွက်အလ္လာဟ်စီမှာဒီလိုဒုအာလုပ်လိုက်တယ်ယာအလ္လာဟ်ကျွန်တော်ဒီမိန်းကလေးတွေဖိတ်ခေါ်ပြီးနော်ဂုဏဘက်ကိုရောက်သွားမှာထက်ကျွန်တော်ထောင်နေသွားရမှာကိုပို့ပြီးတော့နှစ်သက်တယ်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာကျွန်တော်ပြီးခဲ့တဲ့အပတ်ကဒီအကြောင်းကိုတင်ပြပြီးအဆုံးတတ်လိုက်တယ်နောက်ဆုံးတမန်တော်ယူဆုဖ်အလိုင်ဆလမ်ကိုနော်ဇူလိုက်ခာသခင်မရဲ့ယောက်ျားဘက်ကနေပြီးတော့ထောင်ထဲမှာခေတ္တထားမယ်ဆိုပြီးတော့ဆုံးဖြတ်လိုက်
No song here are a chong yin a chugu let of sin in a shiny temp yare. The chaka mimi zani de a seiko tembo to a lepit. No, not at the chaka a pinga kola halari piautuabu. Not at the chaka tamano yusuf ala islam go mami aroi. Mimi zani de le eriswella moody, machito all. Not at the chaka. The Zulaika Takemae came on the ga, Sanide, a PRP Muga Dango, Makanailo, Sare Chatu Yau Chennai. The Sit Inashini Tim Yare, Dunyama, Miao Miazuado, Navita Mandori, Miao Miazuado, Turozi Nile, Dilube, Matiata, she a change agent can get ya. No, Tamadomia Chi Salalau, Alaislam Korai, Shrabi Abi Toaliplu Kore, Tongja Dita. No, Arinayaga, Loma Tongja Rema. No, Arinayaga did town Jalangu, Pelai Bisoye, Arinayaga Lure, Pema Tolumearo. No, Arahu Takeka, Agulishi did a issue of Abitualip Suraga. No, Tongja, Tongjama, she did, Nigot, Chingli Takubo, no, Dido Arinayagu, Tongja Lanigani, Weare, Arid Tongja Langu, Pelai Bisoye, Arialu, Abian Tolumea. Dido di Kafin Mushikti, Makama, she did Kafin Mushikti, Balule, Tamaramichi, Salalau, Alexam Neswabarigo, Arishrabi Abi Twalip Lukode, Abu Twalip Tong Jare Ma Twabiro, Tony Titi, Tamaramasalau, Sam Neswabarigo, Pigdar, No Arichi Makama Chinadare, Ari Tong Jama, she needed Durigo, Twabiro, Akuni Pira, Pira, Kana, Trida, Muira, Taitami, Zagap Yora, Swimuto Sata, Twabi Maloya. Adilu Pongzane, Tamarameji Salalau, like Slamne Swavarigo, Dilu Achejo, Nepong Yadwa, Tony Tan and Chage Aleshi. Did I make Jonoruya to Rose Achikeri de Male? No, Din Atro Pisa Yene, Matiatashi Achin Chage Yare to Rodeni, she get, Pinashi Achikeri, she get, no Indian Nanga Mathme, Hadith Sheikul Hin, Molana, Mahmud Hassan Dio Bandi Rahmatullah, like the king. Turozin Gile D time, Hadat Muti Mahmud Hassan Sab, Nippon Miazo, Malta Sure, a chain tauma, no English Kuluni, a chain chage, no Balauto, a chain chage, le solution, Wakia Takula Shire, Shagul Hintakin, Quelon Dware, a chain, no Kafan Tobo to Jichu Payene, Batuia Le Suro, Shagul Hinke, Chobo Mane, one by Poma, Amajuti, no Pin Nangrago, Tatuiaro. No, Indu Indari Gale, Matiu, di Amayute, Beron Apchetale. Pawinjinga Luriale, and all be made a di Amayute, Siai Begani Yagerale, Arichin Siai the Bay, Hadat Molana Hussein Ahmad Madani, Rahmatulale, Hadat Madani Takenji, Dero Hadat Madani Takenjiga, Pianbiro, Piopiare, Hadat Madani Gale, Tusiago, Balau Chile, Solution, Sia Tongcha, Warechin, Tuba Tone di Labi Siago, Kitmat Lode, Dero Hadat Madani Ga, Pianbiro, Piopiare, Taunema, Ingleka, Shagul Hinko, Takama. Hazat Madani go Takama Tare, Dio Balu Le Suro, Shaikul Hindko, Ingleka Balu Le, Chobone, one by Porima, Migeri go Tene, Timiro Shaikul Hindko Pure, Ming Arune a two-two-way, Marulo Yatim Mane Subiro, Me Basakani Piope, Shaikul Hindka, Mapiobu, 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 Loma Mapiobu, Arika Hazat Madaniga, Shaikul Hindke, Nachinlu, or Hindi and Ninu Danigo, Huba Akanga Nibiro, Namakana Nobu, Makana no Diba Akama Shire, Siajigo Lampiore, Siaji, Sheri Atka, Quimpu Tarabe, Sheri Atka, Quimpi Tarabe, Siaji Delotoka Kame Esa, Thuru Alucha, Kanali Piope Lai Bala, Siago Alla Quinlo Mabe, Arika Shaikul. Jamiro Ashipire, Namakonaibu, Naha Hadat Bilal Take, Hadat Imami Zainul Abidin Take, Hadat Jafar Take, Sare Ogujide, Ruhani Pitabe, Naturu Take Tube, Doka Kambiro Atapidome, Nanalundarega, Imango Baduma Sweto Luyama Mobu, Liza Ate Turo de Pondu Kimia, Hadat Bilal Take, Tamarameci Salalau Al Islam, Iman Sabiro Dawat Pire Che, Islam Go Sabiro Pekore Che, Hadat Bilal Takim, Balau Duga Kangayale, Hadat Bilal Gariche, Chumbawa, Hadat Bilal Go Baduga Pine Suro, Umaya bin Kalaf Sure, Mushrika Pine, Tuga Hadat Bilal Go Iman Yua Malasu Biro, Balau Don't Nixal Lesuye, Makama, No Imatam Pubiene Yadi, No Chanuru Hashya Pure Dureso Tileme, Makana Ma Pubi Suye, Apu Jenga, No Tongzanga Lise Mahobu, Lisa Digrine Nazeja, Adilu Pura, No Maka Suraga, Tetong Bine Miare, Erikema, Pubi Suye, Ditego Niga, Nanai, Tonai, Zetai Long, Ni Tubi Suye, Tabienga, Loma, Mibi Lumiwe Pura.
अति लोग को पूरे ते भी बोमा हदत बिलाल को लें खाईने हदत बिलाल के चो बोमा चौटों अच्छी जी टेने अति लोग पंगा म्यों ने नहीं सटे अति लोग पंगा म्यों ने नहीं सटा वारे काचारो नौ पलो लो ले सुरो हदत बिलाल को इंजी चुकाईने इंजी खाना को बोमा बाह इंजी मा मवे खाईने हदत बिलाल को निपुरे मा ठोया खाईने अपोगा नी तान चक्का इंजी ताने लो ठारे इंजी सिपोरी बारे मा विटे नौ ताने लो ठारे इंजी ली ढारी ने ठुए अठेगु मवे आ अरे तं एंजी को हजरत बिलाल को वे खाईने तीनों नीपुरे मा मटे या नीरो नीपुरे अपुशेंग ने तंगा पुलारो अरे तंगा अतागु कन नीरे खाचारो बलुप्शे तो आले लोगों मते तं ब्यागु मीरे मा टाउलाऊ ने आऊ लोग भी अताऊ लाकत लो म्योबे अरे लो हजरत बिलाल दुखारी खंगे यारे ढारे मका देवु नरको उमैया बिन खलफ बालोले हजरत बिलाल को लेबे मा चूने सोयरे सोयबीरो मका मा शीरे खलीरी को प्योरे तू गु खुर गाँव लो लैम्बोरी मा शव खो द्वा खलीरी का अलू सो गदावीरो खो द्वारे लोटी नहीं सकेरा ना तो अबू बकर सिद्दीक तके मटुईयन टिया टोबू मची नहीं नोबू ना तो अबू बकर सिद्दीक तके उमैया बिन खलफ सी को त्वारे त्वाबी रो प्योरे किम्याये जुलुम का तिंग्या त्वाबी किम्यागु चनो प्यो में किम्यागु बिलाल तके ना असाबों म्या त्वा तारे चों किम्यागु चनो असापी में बिलाल गु चनो गु पीलाई तो अरे लो ने उमैया बिन खलफ का बिलाल तके गो हजरत अबू बकर सिद्दीक तके ना यौं चालाई लीजा ते तुरो दें पाउंडो की म्या अदी लो अल्लाह शे म्या बका ने संता मूरी लागे अगुले वे टमरो यूसुफ अलै इस्लाम को अल्लाह शे संता तो आफे अल्लाह शे ठाउने को खेटा खाना टेगे नो ठाउने याउ त्वारे काचारो अल्लाह ये नबी अल्लाह ये अच्छेटो तुरो जीने बेनिया बे जाउ जाउ नो बेदीता बे याउ याउ तुरो गो बलो मा फों ठा लो मया पटम्या मन ये नो मनी बू सुरे अटाई बे बलौ बे नो ने ठे ठे परम्या गा रो तु ये अयाउ तुइ प्यानी मा बे मौका यारा ने लल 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 ली गो टुइ नी मा बे ती टाई बे नबी री अल्लाह अच्छे टोरी को बलौ बे अचें ठाउ ने ठे ठे बलौ बे नैसा नैसा तुरो ये कुजें टिया तुरो ये अखलाक नो तुरो ये मनकन मु तुरो ये फ्यूसे मु री को फों क्वे लो मया बु नाउ सों दिलो वाकी आ री शी रे हजरत मुजद्दद अल फिसानी रहमतुल्लाह ตะกินจี้โกเนาะไอ้ขิอคากะบะยิงกะท่องเน่เท่เรท่องเน่เท่ดาท่องเน่มาลูบ้องตั้งเน่ฉีพี่รอฮิดายะต์ยาตวาเรเนาะบะยิงกะท่องเน่เท่ดาเนาะท่องเน่มาลูเรยะตั้งเน่ฉีเรลูเรฮิดายะต์ยาตวาเรเปเนียยောက်ๆอะริปาวเว้นจิงกะลูเรโกตอกเปียงอ๋องลุเป้ไนเน่อะนบีเรยะอะเฉ่อะเย่เฉ่ตูโรซีเน่ยะอะเย่เฉ่อะกุเลตะมะโนยูซุฟอะลัยอิสลามท่องเน่ยောက်ตวาเร ထောင်းနေရောက်ကြတော့တမန်တော်ယူဆုဖ်အလိုင်စလမ်ကအနီအထိုင်အပြိုးအဆူနော်မှန်ကန်မှုတည်ကြည်မှုအလိုက်ရဲ့အီဘာဒတ်တွေမှာများမြောင်စွာနိမ့်မှုမှုအရာတွေကိုကြည်ပြီးတော့ထောင်းသူထောင်းသားတွေအားလုံးကတမန်တော်ယူဆုဖ်အလိုင်စလမ်ကိုကြည်ပြီးတော်တော်ကြီးကြည်ညိုလာတယ်နော်တော်တော်ကူမှလေးစားလာ नो अरे चें कुरान में अल्लाह शे अमीशी रे फिर तकुफ़ फिर तेरे वधा कलमाओ सीजना फतयान नो यूसुफ अलैहि सलाम ठाउने याउ त्वारे का ठाउने मा लुजुएली ने याउ ने सोने नो अरे लुजुए ने याउ का कॉल अहदुहुमा अरे लुए ने याउ का यूसुफ अलैहि सलाम सी को याउ ला बीरो इन्नी अरानी आसुरु कमरा तुरुम मटे इम अतीती को ने याउ लो मेजा नो तसिद पिनाशिने का टेम्पियार अरे लुयुए नयाओ का ले यूसुफ अलैहिस्सलाम ने अटूटू टूरो ले ठाउने मा अचेंचा खंडा यार नो तुरु का बाजाओ अचेंचा खंया ले सुरो नो अरे नयाओ का नो टयाओ का बहिंगे सफुमु नो टयाओ का बहिंगु नो अजंगे टयारे दू नो नयाओ के टाऊंगा टयाओ टम्यूजी नो टयाओ बांशी ले सुरो बहिंगे यंदूरे का तुरु नयाओ को लाभीरो सीयो ने गरु डी बहिंगो तचेन तीरो ngaru asait pe me minu ayat tai de tu wa le ayat the ma asait nan ne the lai sapu mu wa le bayin go chwi me asa taw the ma asait nan ne the lai tiro hne aw lo paung mi tat lai yin bayin ti twa me minu le su ji thai dai tan nan pe a ri lo tru ne yok ko la bi hni lo sapu mu wa lak khan lai no hu ayat nge tai de tu ga lak ma khan a ri lo ne tayat ba shi le so ro sapu mu ga no asait the tha de mauk ko bayin ye a shi ma la cha ला छा रो बयिंग गा अरि मौक को सा बो बसठे उ टी लाइट दे अचें अयंग ngae टाइट दे तू गा बयिंग को अम्यान बयिंग लक गा नि स्वे बि रो अरि मौक को यु लाइट हा बयिंग या हि मि बा लौट डा ले सो रो महु मौ बयिंग दी मौक मा असै छि नि दे नो बयिंग ने लन वा दे लन वा बि रो बयिंग गा दी कैसा नौ मा सोंग दा मे लो लो से सफो मु वो मि यो ने औ लों ठाउ ने वे सफो मु वा ले बा लो असै ठे डा ले मिन गा ले दी असै ठे डा को बा लो ती नि डा ले ने औ लों मा अपि मके उ गा सोंग दा बि रो मा अपि मान पो डौ
အဲ့ဒီလိုနဲ့နှစ်ယောက်လုံးကိုထောင်ထဲထည့်လိုက်တော့နှစ်ယောက်လုံးကအခုထောင်ထဲမှာတမန်တော်ယူဆုဖ်အလိုင်စလမ်နဲ့လာဆုပ်တော့နှစ်ယောက်လုံးကလည်းတိုက်တိုက်ဆိုင်ဆိုင်ထောင်ထဲမှာနှစ်ယောက်လုံးတညမှာအိမ်မက်တယောက်တစ်ခုစီဒမြိုင်ထဲမှာကြာသူတို့အိမ်မက်တွေကိုသူတို့တမန်တော်ယူဆုဖ်အလိုင်စလမ်ကိုလာပြီးတော့ပြောပြကောလာအဟဒူဟူမာတယောက်ကပြောတယ်အင်နီအရာနီအဆွီရူကင်မရာကျွန်တော်အိမ်မက်ထဲမှာတဲ့နော်ကျွန်တော်အဆွီရူကင်မရာကျွန်တော်အရက်ကိုညှင့်နေတယ်နော်အရက်အတွက်ကျွန်တော်အရက်ကိုပြင်ဆင်နေတယ်ညှင့်နေတယ်ဥမာအဖြစ်ကင်မရာဆိုတဲ့အတိတ်ပဲကိုတပ်စစ်ပြင်နာရှင်တွေကဇပြစ်သီးဆိုပြီးတော့နော်ဟိုဖွင့်ဆိုကြနော်ဒီတော့အရက်လှုပ်ဖို့အတွက်ဇပြစ်သီးကိုညှင့်နေတာနော်အဲ့ဒီလိုမျိုးအိမ်မက်မက်တဲ့တယောက်ကဝကောလလ်အာခရနောက်တယောက်ကဘာအိမ်မက်မက်လဲအင်နီအရာနီအဟ်မီလူဖောက်ကကျွန်တော်ကဘန်းတစ်ခုကိုခေါင်းပေါ်မှာယက်ထားတယ်ရစီကိုပဇန်နော်အဲ့ဒီရဲမှာရိုတီတွေအပြည့်ပါတာကူလသွေးရူမင်းအဲ့ဒီရိုတီတွေအဲ့ဒီမုတ်တွေကိုငှက်တွေကလာလာပြီးတော့ကျွန်တော်ခေါင်းပေါ်ကမုတ်တွေကိုစားနေပြီးတော့နှစ်ယောက်ကအိမ်မက်တယောက်တစ်မျိုးစီမတ်မတ်ပြီးတော့သူတို့ကဘာပြောလဲဆိုတော့နဗ္ဘီအနာဘီတာဝီလီနော်တမန်တော်ယူဆုဖ်အလိုင်စလမ်ကိုပြောတာအဲ့ဒီအိမ်မက်ကအလိုသဘောလေးတွေကျွန်တော်တို့ကိုပြောပြပါအင်နာနရာကမင်နလ်မုဆီနင်ကျွန်တော်တို့ကခင်များကိုနော်တနည်းအားဖြင့်တမန်တော်ယူဆုဖ်အလိုင်စလမ်ကျွန်တော်တို့ကအသင်ကိုတော်တော်လေးလူကောင်းလို့ကျွန်တော်တို့ထင်ကြနော်ကျွန်တော်တို့ရဲ့နှလုံးသားထဲမှာအသင်ဟာလူကောင်းတယောက်လို့ကျွန်တော်တို့စိတ်ထဲမှာခံစားမိကျွန်တော်အခုနတင်ပြသလိုပဲနော်သူတော်စင်သူတော်မြတ်တွေအလိုက်နဗီတွေဘေးနေရာပဲသွားသွားဘေးတီတပဲရောက်ရောက်ဗရမ ्या ကပရမ ्या ပဲဘလောက်ပဲဖုံတာဖုံတာအယောင်အသွေးကတော့ထွက်နေမှာပဲလိဇာအတေသူတော်သင်အပေါင်းတို့ခင်ဗျာဒီတော့တောင်းတော်ယူဆုဖ်အလိုက်စလမ်ရဲ့အနီအထိုင်အသွာအလာအပြောအဆိုတွေကိုကြည့်ပြီးသူတို့သဘောပေါက်တယ်ဒါသူတော်စင်ပဲနော်ဒါတကယ်လူကောင်းလူမုံလူမြတ်ပဲဒီတော့ငါတို့ရဲ့အရေးကိစ္စဒီလိုကိစ္စမျိုးငါသူတို့ကိုပဲသူ့ကိုပဲသွားပြီးတော့မေးတင်တယ်တပ်စစ်အင်နာရှင်တွေကတင်ပြနော်ဒီအိမ်မက်မက်တဲ့သူနှစ်ယောက်ကအင်မတန်မှန်ကန်တဲ့လုပ်ရလုပ်လိုက်တာတဲ့ဘာကြောက်လဲလူတယောက်ကအိမ်မက်မက်ပြီးဆိုလို့ရှင်လီးမျိုးသောသူကိုမပြောပြရအောင်နော်ဒါကျွန်တော်အရင်လည်းပြောပြခဲ့ကောင်းပြောပြခဲ့ဘူးလေနံပါတ်၁ကကာဖီကိုအိမ်မက်မပြောပြရအောင်သူကကာဖီသူမှဘာမှအိမ်မက်နဲ့ပတ်သက်ပြီးဘဟုသူတ္တမရှိနိုင်ဘူးရှိခဲ့ရင်လည်းပဲမှန်ကန်တဲ့ဘဟုသူတ္တမဖြစ်နိုင်ဘူးဒါကြောင့်အိမ်မက်ကိုကာဖီဘီရင်ဆီယာစီမှာသွားပြီးတော့မေးတာဒါလုံးဝအလဟတ်တာအချင်းဤပဲဂုဏလေးရမယ်မှန်ကန်မှုလည်းရှိမှာမဟုတ်ကာဖီကိုအိမ်မက်မပြောပြရအောင်ဒီတိုင်းပဲအိမ်မက်မြင်မတ်တဲ့အခါအထူးသဖြင့်မိန်းကလေးအရေကိုပြောပြတာမလုပ်ရအောင်ဘာလို့မိန်းကလေးဆိုတဲ့သဘောတဘာဝကနှုတ်ညံ့တယ်သူတို့ကအိမ်မက်ကိုကြားပြီးတော့ချက်ချင်းတခုခုဖတ်တဲ့ပါဇက်ကပြောလိုက်တတ်ဟာဒီစ်တော်မှာလာရှိတယ်အိမ်မက်မတ်တဲ့အခါကိုကတယောက်ကိုသွားပြောပြလိုက်တယ်အဲ့ဒီတယောက်ကကိုအိမ်မက်နဲ့ပတ်သက်ပြီးဘလို့အလိုသဘောဖွင့်လိုက်လဲအလားကအဲ့ဒီအတိုင်းဖြစ်စေလိုက်ဒါကြောင့်နော်မိန်းကလေးတွေကိုလည်းမပြောပြသင့်သူတို့နှုတ်ညံ့တဲ့အခါကျတော့ကိုအိမ်မက်ကအရှင်းအိမ်မက်ကဒါဆိုဒီလိုဖြစ်မှာပေါ့လို့ပြုံးမိသွားရင်ကိုအိမ်မက်နင်းထိုင်ပါဘတ်ချက်သွားလိုက်မယ်အိမ်မက်အကောင်းဆိုလို့ရှင်ဒီတိုင်းပဲဂျာဟီလ်ပညာမဲ့ကိုသွားပြီးမပြောပြရနော်ပညာမရှိတဲ့သူအတိညာသူ့မှာဒီအရေးချင်းမရှိနိုင်သူ့ကိုသွားပြောပြလို့အပူပဲနော်သူ့ကိုမပြောပြရဒီတိုင်းပဲရန်သူကိုအိမ်မက်မတ်တာသွားမပြောပြရအိမ်မက်ကောင်းသည်ဖြစ်တည်ဆိုးသည်ဖြစ်စေရန်သူကိုသွားပြီးတော့မပြောပြရန်သူဆိုတာကကို့အပေါ်ဘတော်မှအကောင်းမရှိနိုင်နော်အိမ်မက်သွားပြီးပြောပြရင်လည်းပဲသူကမကောင်းတဲ့ဘက်ကနေပဲတွေးရင်တွေးမှာသူအဲ့လိုတွေးလိုက်လို့အဲ့လိုပြောလိုက်လို့ကိုယ့်ရဲ့အိမ်မက်တစ်ခုဟာနော်အိမ်မက်ကသဘောပြောင်းသွားနိုင်ဒီတော့ဟာဒီစ်တော်မှာတမန်တော်မြတ်ကြီးဆလလောလိုက်ဆမ်အမိရှိတယ်အိမ်မက်မတ်တယ်ဆိုရင်နှစ်မျိုးတော့သူဟာဘီဘင်အော်လဘီဘင်နော်နှစ်မျိုးတော့သူကိုပြောပြတစ်မျိုးကဟာဘီဘင်ဟာဘီဘ်နော်အင်မတန်မှချစ်ရတဲ့မိတ်ဆွေကိုပေါ်အမေကောင်းရကောင်းကျိုးပဲလူလာတဲ့သူအဲ့ဒီလိုလူကိုအိမ်မက်အကြောင်းသွားပြီးပြောပြနော်အဲ့ဒီအခါသူကအကောင်းဘက်ကနေစဉ်းစားပြီးလိုက်နော်နောက်တစ်မျိုးပြကလက်သီးပင်ဆိုတာကနော်အိမ်မက်နဲ့ပတ်သက်ပြီးအိမ်မက်သဘောတရားသိတဲ့သူနော်အိမ်မက်ကိုအိမ်မက်ရဲ့သဘောတရားကိုဖြည့်ပေးနိုင်တဲ့သူအဲ့ဒီလိုအရေးချင်းမျိုးနော်အဲ့ဒီလိုအဖြည့်ပေးတဲ့နော်အရေးချင်းနဲ့ထိုက်တန်တဲ့သူမေးဖို့ထိုက်တဲ့သူအဲ့ဒီလူကိုသွားပြီးတော့ပြောပြဒီလိုနှမျိုးသောလူကိုပဲသွားပြီးတော့ပြောပြတဲ့ဒီလိုဒီထောင်ထဲကနှစ်ယောက်ကလည်းသူတို့ရွေးချယ်မှုမှန်သွားတဲ့နော်သူတို့အိမ်မက်ကိုသူတို့တိုက်တိုက်ဆဲဆိုင်တမန်တော်ယူဆုဖ်အလိုင်စလမ်ကိုမှသူတို့လာပြီးတော့ပြောပြပြည့်လေးစားအတဲသူတော်သင်အပေါင်းတို့ခင်ဗျာနောက်တစ်ချက်ကတမန်တော်ယူဆုဖ်အလိုင်စလမ်ကိုကြည်ပြီးတာနဲ့သူတို့သိတယ်နော်ဒါကတာမန်လူမဟုတ်ဒီတော့အလာဝလာတပါးကိုကြည်တာနဲ့မျက်နာကြည်တာနဲ့သိနိုင်တယ်ဒါသူတော်စင်ဒါအလာဝလာဆိုတာန
နော်မျက်နှာကြည့်ဘာဖြစ်လို့နော်အလ္လာရှင်မြတ်ကလူတယောက်ကအေဘာတတ်တွေလှုပ်လာပြီးလူတယောက်ကအလ္လာကိုကြောက်လာပြီးဆိုလို့ရှင်အလ္လာသူ့ရဲ့နှလုံးသားထဲမှာနူရီထည့်ပေးတယ်နော်ဒီလိုဒီလူကမြောင်များစွာအေဘာတတ်လုပ်တယ်မြောင်များစွာကြောက်တဲ့အခါကျတော့နှလုံးသားထဲမှာနူရကပြည့်ရှံသွားတယ်ပြည့်ရှံတော့နူရကဘယ်မှာလာရှံလဲနှလုံးသားမှာပြည့်ပြီးတော့မျက်နှာမှာလာရှံလဲဒါကြောင့်အလ္လာဝါလာတပါးကိုမျက်နှာကြည့်လိုက်တာနဲ့နော်ဒါဟာအင်မတန်လင်းဝင်းနေတယ်ဒါအင်မတန်အလ္လာအချစ်တော်ပဲဆိုတာသိရနိုင်ဒီစားအတဲသူတော်သင်အပေါင်းတို့ခင်ဗျာတရက်ဟာဇတ်မောလာနာပီရ်ဆူလ်ဖီကာဆဗကဝါကီယာတခုပြောပြဆရာကြီးရဲ့ဖြစ်ရပ်ကိုပြန်ပြောပြတယ်ဆရာကြီးရဲ့မိတ်ဆွေတယောက်နော်သူကနော်အရင်တော့ကဆရာကြီးနဲ့လှုပ်ဖို့ကင်ဘတ်အလုပ်တစ်ခုမှလှုပ်ဖို့ကင်ဘတ်လုပ်ခဲ့တာမွတ်ဆလမန်တော့မဟုတ်နော်သူကဘာသာမဲ့တယောက်ပဲတဲ့နော်အဲအဲ့ဒီလူနဲ့ဆရာကြီးနဲ့တနေရာမှာပြန်ဆုံတော့အဲ့ဒီလူကဆရာကြီးကိုတွေ့ပြီးတော့တော်တော်တန်အံ့တအားနဲ့မိတယ်ခင်ဗျားနဲ့ကျွန်တော်ဟိုအရင်တည်းကရင်းနှီးခဲ့ဦးပါတယ်အရင်တော့ခင်ဗျားမျက်နှာအလောက်မဖွေးဘူးအခုခင်ဗျားမျက်နှာတော်တော်ဖွေးသွားတယ်ဘာဖြစ်လို့လဲမိတဲ့အခါကျတော့သူကကာဖစ်ဆိုတော့သူ့ကိုသွားပြီးတော့ဟိုကျန်တဲ့စကားတွေပြောပြရင်လည်းသူသဘောပေါက်မှာမဟုတ်ဒီတော့ဆရာကြီးကသူ့ကိုဘာပြန်ပြောပြလဲဆရာကြီးကရေးထားတယ်ကျွန်တော်မိတ်ဆွေကတော်တော်လေးသူသိပ်ပံကိုလိုက်စားတယ်နော်သိပ်ပံနေဘာတွေခေပညာတတ်တော်တော်လေးခေပညာလည်းတတ်တယ်နော် science ကသဘောတရားတွေကိုလည်းနားလေတဲ့သူဆိုတော့ကျွန်တော်သူ့ကိုသူနားလေတဲ့ပုံစံမျိုးနဲ့ပဲပြန်ရှင်းပြလိုက်တယ်တဲ့နော်ငါမျက်နှာဘာဖြစ်လို့ဒီလိုဖွေးလာတာလဲနော်တနည်းအားဖြင့်လင်းဝင်းလာတာလဲဆိုလို့ရှင်နော်ငါအများကြီးဝိပုမှုတွေလှုပ်လို့ဒီတော့သူကမိတယ်ဝိပုမလုပ်တာနဲ့မင်းကလင်းဝင်းသွားတာနဲ့ဘာဆိုင်လို့ဒီတော့ဟာဇတ်မောလာနာပီရီချူလ်ဖီကာဆဗကာသူ့ကိုပြန်ရှင်းပြငါတို့ဝိပုတဲ့အခါမှာနော်စัจဂျီဒါဆိုတဲ့အမလ်ပါတယ်နော်စัจဂျီဒါလို့ကနော်စေဒါကနမတ်တခါဖတ်ရင်နှစ်ရက်ဆိုရင်လေးခါလို့ကနော်လူတယောက်မနက်မိုးလင်းဖဂျာကနေအရှာအထိဆွန်နတ်တွေဖရတ်စ်တွေနဖီလ်တွေအားလုံးပေါင်းလိုက်စေဒါပေါင်းသူမနေဘူးလို့ကနော်ဖဂျာဆိုရင်ပဲဖဂျာဆွန်နတ်နရကတ်မလီကဖရစ်နရကတ်မလီကအဲ့ဒီမှာနေရှစ်ခါပြသွားဇူဟူမာနေဖရစ်လေးရကတ်မသူရှစ်ခါဆွန်နတ်လေးရကတ်မ16ခါနောက်နဖီနရကတ်မလီက20ဒီတော့လူတယောက်ကနမတ်5ချိန်ဖတ်ရင်စေဒါပေါင်း100နီးနီးတော့လောက်ရမှာပဲဒီတော့ပီရစ်ဆပ်ကသူ့ကိုပြန်ပြောပြတယ်ခန္ဓာကိုယ်မှာသွေးကလေပန့်နော်သွေးကလေပတ်တယ်ဆိုပေမဲ့ခန္ဓာကိုယ်ရဲ့အောက်ပိုင်းနဲ့အပေါ်ပိုင်းနဲ့မတူအထူးဖြစ်သွေးကခန္ဓာကိုယ်ရဲ့အောက်ကိုစီးဆင်းတာများတယ်အထက်ဘက်ကိုသွေးကပြန်ပြီးမတက်ဘူးသွေးရောက်မှုနေတယ်ဒီတော့နမတ်ဖတ်တဲ့အခါစိတ်သာလှုပ်လိုက်တော့ရူကူတို့စိတ်သာရဲ့အချိန်ဒီမှာမျက်နာကဟူအောက်ကိုကျသွားတဲ့အခါကျတော့ခန္ဓာကိုယ်ရဲ့သွေးတွေကမျက်နာဘက်ကိုစီးဆင်းလာဒီတော့အဲ့ဒီအခါမျက်နာကသွေးလေပတ်မှုပို့ပြီးတော့များသွားပြီးတော့ပို့ပြီးတော့အဲ့ဒီမျက်နာတွေကလန်းဆန်းလာတယ်အဲ့ဒီမျက်နာတွေကပို့ပြီးတော့ဆူဆွတ်လာတယ်ပို့ပြီးတော့ပွင့်လာတယ်အဲ့ဒီအပေါ်မှာငါရဲ့မျက်နာကအရင်နဲ့ကွာသွားပြီးတော့အခုပို့ပြီးတော့ဖြူတို့လိုဖြစ်နေတာလေးစားအတဲသူတော်သင်အပေါင်းတို့ခင်ဗျာဒါအလတ်ဘက်ကနေပြီးတော့နော်ဟိုဒီဘက်ကကြည့်ရင်လည်းပဲဒါအလတ်ရဲ့စိတ်သားကိုဘယ်သူများမြောင်စွာလှုပ်လဲအဲ့ဒီလူရဲ့မျက်နာမှာနူရှိတယ်ဒီတိုင်းပဲသိပ်ပံသဘောတရားနဲ့ကြည့်ရင်လည်းပဲစေတာဘလောက်များမြောင်စွာလှုပ်လဲအဲ့ဒီလူရဲ့မျက်နှာဟာအတိလောက်နော်အရေးပြားစူပြေမှုနော်မျက်နှာလင်းဝင်းမှုမျက်နှာလန်းဆန်းမှုစတာဒီကိုရရှိမှာဖြစ်လိဇာအတဲသူတော်သင်အပေါင်းတို့ခင်ဗျာဒီတော့တမန်တော်ယူဆုဖ်အလိုင်စလမ်ကိုဒီပုဂ္ဂိုလ်နှစ်ယောက်ကလာပြီးမေးတဲ့အခါကျတော့တမန်တော်ယူဆုဖ်အလိုင်စလမ်ကနော်အခွင့်အရေးကိုနှစ်ခါမရနိုင်တဲ့အခွင့်အရေးကိုပိုင်ပိုင်နိုင်နိုင်အသုံးချနော်ဘာအခွင့်အရေးလဲဒါကကျွန်တော်တို့ကိုတမန်တော်ယူဆုဖ်အလိုင်စလမ်ကဒီဖြစ်ရက်ကဥပမာပေးတာကျွန်တော်တို့ထင်နေကြတယ်လူတယောက်ကဒါဝတ်လုပ်ဖို့ဆိုရင်ပလီတဲ့လာမရမယ်နော်အလတ်လန်းကိုထွက်မှပဲနော်ဒါဝတ်လုပ်လို့ရမယ်မဟုတ်နော်ဒါဝတ်ကလူတယောက်အချိန်တိုင်းမှာလုပ်လို့ရအချိန်တိုင်းမှာနော်ဆိုင်မှာထိုင်ရင်းနဲ့လည်းပဲဒါဝတ်လုပ်လို့ရအိမ်မှာနေရင်းနဲ့လည်းပဲဒါဝတ်လုပ်လို့ရအလုပ်လုပ်ရင်းနဲ့လည်းဒါဝတ်လုပ်လို့ရဘေးနေရာမှာမှမဆိုကိုဒါဝတ်ပြီးခြင်းနဲ့ဒါဝတ်လုပ်ခြင်းနဲ့ဆိုရင်ဒါဝတ်လုပ်လို့ရဒီတော့တမန်တော်ယူဆုဖ်အလိုင်စလမ်ကအခုထောင်ထဲမှာနော်ထောင်ရဲ့အပြင်မှာဆိုရင်တော့ဒါဝတ်လုပ်ရတာလွယ်တာပေါ့လူတွေကိုအစ္စလမ်ဘက်ကိုဖိတ်ခေါ်ရနော်အခုထောင်ထဲမှာတို့ပေမဲ့တမန်တော်ယူဆုဖ်အလိုင်စလမ်ထောင်ထဲမှာလည်းပဲဒီတိုင်းမနေဘူးဒီတော့ဒီနှစ်ယောက်ကိုအရှိကိုရောက်လာတယ်သူတို့ကိုတမန်တော်ယူဆုဖ်အလိုင်စလမ်ကောလာလာဟယာအတီကူမာတူအာမွန်တူရဇကာနီအလနဘအတူကူမာဘီတအဝီလီကောဘလာအိယာအတီယကူမာသူတို့ကိုတမန်တော်ယူဆုဖ်အလိုင်စလမ်ဘာပြောလဲနော်အတင်တို့နေတိုင်းစားနေကြအစားအသောက်တွေအတင်တို့စီမလာခင်အလင့်နော်အတင်တို့ကိုငါဒီအိမ်မက်တဘောတွေပြောပြ
ိတ်မဖူနဲ့ငါပြောကိုပြောပြနော်ဇာလီကူမာမီမာအလ္လာမနီရော့ဘီနော်အတင်းတို့ကိုပြောပြမယ်ဒီအိမ်မက်အလိုသဘောကလည်းနော်ငါဟာမှော့ဆရာမှုလို့ငါဘီဒင်ဆရာမှုလို့ပြောပြနိုင်တာမဟုတ်ဘူးငါရဲ့ဖန်ဆင်းရှင်ကငါကိုတင်ပြထားတဲ့အတွက်ငါပြောပြမှာအင်းနီတရက်တူမီလတ်တကောမီလာယူမီနိုနာဘီလာဝဟွန်ဘီလ်အာခီရတ်ဟွန်ကာဖီရွန်ဒီကနီစာပြီးတော့တမန်တော်ယူဆုဖ်အလိုင်စလမ်ကအဲ့ဒီနှစ်ယောက်ကိုမောက်ကာရတုံးဒင်ကေတာဝတ်ကိုစာပြီးပြီးတော့တာပဲလီဇာအတဲသူတော်သင်အပေါင်းတို့ခင်ဗျဒီတသစ်အောက်မှာသာသနာပညာရှင်တွေတသစ်ပညာရှင်တွေကသင်ပြဒီလိုလူတယောက်ကအချင်းဒီတိုင်းမှာသူဒါဝတ်လို့လို့ရနော်ရှိတင်တာကပါလေရှိရမှာကသူ့မှာဒါဝတ်လုတ်ချင်တဲ့ဆန္ဒစိတ်ပြင်းပြဖို့ပဲလို့လေနော်ဒီနေ့ကျွန်တော်တို့တွေးကြလိမ့်မယ်ထင်ကြလိမ့်မယ်ငါတို့ဒီတိုင်းပြည်မှာဘလို့လို့ကာဖီတွေကိုအစ္စလာမ်ဘက်ဖိတ်ခေါ်မလဲတော့ငါတို့ဒီတိုင်းအေးအေးဆေးဆေးပလီထဲမှာကွက်ကိုအေးအေးလေးနေနေတာတောင်မှငါတို့ကိုနှီးမျိုးစုံနဲ့ပြဿနာရှာနေတာအပြင်ထွက်ပြီးကာဖီတွေကိုတော့အကိုတို့အမတို့အစ္စလာမ်ကိုလက်ခံလိုက်ပါအီမန်ယူလိုက်ပါသွားပြီးတော့အုံနေအဲ့ဒီလူချက်ချင်းသွားလိုက်လေနော်ဒီတော့ကျွန်တော်တို့ဒီတိုင်းပြည်မှာသွားပြီးတော့နော်ဟိုအီမန်ကေတာဝတ်ကိုပွင့်ပွင့်လင်းလင်းလမ်းပေါ်မှာလှုပ်လို့မရဘူးနော်မရတော့ကျွန်တော်တို့မရဘူးဆိုပြီးဒီတိုင်းနေလိုက်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတိုင်းနေစရာမလိုပါဘူးတဲ့ကျွန်တော်တို့စိတ်သက်ကြစရာမလိုဘူးကျွန်တော်တို့အတွက်ဒါဝတ်ကနောက်ထပ်နီလန်ပေါင်းမြောင်များစွာရှိသေးတယ်။နော်တမန်တော်မြတ်ကြီးဆလ္လလာဟူအလัยဟိဆလမ်မက္ကာရှင်မြို့တော်မှာတမန်တော်မြတ်ဆလ္လလာဟူပွင့်ပွင့်လင်းလင်းဒါဝတ်လုပ်ခွင့်မရခဲ့ဘူး။နော်ကျွန်တော်တို့မှတ်ထားပါတဲ့ဒါဝတ်ဆိုတာကလည်းပဲနှုတ်ကနေဘိုင်အစ္စလာမ်လေးဝင်ပါဘိုင်အီမန်ယူပါဖိတ်ခေါ်မှဒါဗိဒါဝတ်မဟုတ်တခါတခါကိုယ့်ရဲ့အမှုအရာကိုယ့်ရဲ့လုပ်ရက်ကနေလဲဒါဝတ်ဖြစ်သွားတဲ့တမန်တော်မြတ်ကြီးဆလ္လလာဟူအလัยဟိဆမ်မက္ကာမှာရှိနေတဲ့အချိန်နော်အဖွားကြီးတယောက်ကအထုပ်အပိုးတွေမနိုင်မနှင်းနဲ့နော်တဏှာကိုတွားနေတော့တမန်တော်မြတ်ဆလ္လလာဟူဆမ်ကြည့်ပြီးတော့နော်အဖွားကြီးကိုတနာဝါတယ်သူတတော်ကိုမှနော်အလေးလံတဲ့အထုပ်အပိုးတွေကိုမနိုင်မနှင်းနဲ့ကိုထမ်းနေတာဒီတော့တမန်တော်မြတ်ဆလ္လလာဟူဆမ်အဲ့ဒီအချိန်နော်လူရွယ်အသက်40ကျော်ကျော်လောက်အချိန်ဆိုတော့တန်တန်မာမာလေးရှိသေးတယ်ဒီတော့အဲ့ဒီအဖွားကြီးရဲ့အနာကိုသွားတယ်သွားပြီးတဲ့အခါကျတော့ကျွန်တော်ဝိုင်းထမ်းပြေးမယ်ပြောတော့အဖွားကြီးကလည်းအထုပ်တချို့ပေးလိုက်ဒီတော့အဖွားကြီးကဘယ်သွားမလို့လဲဆိုတော့မက္ကာရဲ့မြို့အစွန်ကသွား if ကိုသွားတဲ့လမ်းမကြီးပေါ်ကိုသွားခြင်းသာနော်လမ်းမပေါ်ကိုထွက်ခြင်းနဲ့အဲ့ဒီလမ်းမပေါ်မှာနော်အစီနှင်းကြုံတဲ့အစီနှင်းနဲ့သွား if ကိုအပြီးပြောင်းဖို့အတွက်အထုပ်အပိုးတွေလွေပြီးတော့အဖွားကြီးကသွားနေတာဒီတော့တမန်တော်ဆလ္လဒီအဖွားကြီးရဲ့ပစ္စည်းတွေကိုဝိုင်းတဲပေးပြီးအဖွားကြီးကိုလိုက်ပို့နေတဲ့အချိန်တမန်တော်မေးကြည့်တာပေါ့အဖွားဘာဖြစ်လို့မက္ကာကနေပြီးတော့အခုသွားနေတာလဲမက္ကာမှာမနေတော့ဘူးလားဒီတော့ဒီအဖွားကြီးကပြန်ပြီးတော့ပြောပြတယ်နော်ဒီမက္ကာမှာဘလို့လို့နေခြင်းစရာရှိမလဲနော်တာလီမချဘူးလားဒီမက္ကာမှာအခုလူတယောက်ပေါ်နေတယ်လေအဲ့ဒီလူရဲ့နာမည်ကမုဟမ္မဒ်လို့ခေါ်တယ်လေအဲ့ဒီမုဟမ္မဒ်ကငါတို့အဖေတွေငါတို့အဖိုးတွေကိုးကွယ်ခဲ့တဲ့ရုပ်ထုတွေကိုမကောင်းပြောပြီးတော့သူ့ရဲ့တပါးတဲ့သောဖန်သင်းရှင်ဘက်ကိုဖိတ်ခေါ်နေလို့အခုမက္ကာမှာနေရာတိုင်းမှာဒီပြဿနာအတန်ကြီးပဲကြားနေရတယ်ဒီမုဟမ္မဒ်ဆိုတဲ့လူတော်တော်ဆိုးတဲ့သူတော်တော်မကောင်းတဲ့သူစသဖြင့်တမန်တော်ရဲ့မကောင်းကြောင်းကိုတလန့်လုံးပြောလာတယ်ပြောလာတယ်တမန်တော်လည်းနားထောင်ပြီးတော့လိုက်လာတယ်ဘေးနေရာမှာခရီးစခန်းရောက်သွားလဲအဲ့ဒီနေရာမှာတမန်တော်မဆလောက်ဆမ်သူ့ကိုပစ္စည်းပစ္စည်းတွေချပေးပြီးတော့အဖွားကြီးကကျေးဇူးတင်ရင်းနဲ့လှမ်းပြီးတော့တမန်တော်ဆလောက်ဆမ်ကိုနာမည်မေးတယ်နော်တာလီတာလီရဲ့နာမည်ကိုဘလို့ခေါ်လဲအဲ့ဒီအခါတမန်တော်ပြန်ပြီးတော့ပြောပြတယ်အဖွားတလန်းလုံးပြောလာတယ်အဖွားမကောင်းဘူးဆိုပြီးတော့တလန်းလုံးပြောလာတယ်လူရဲ့နာမည်မုဟမ္မဒ်ကျွန်တော်ပါပဲလေးစားအတဲသူတို့အဖွားရဲ့အဲ့ဒီအချက်အထုတ်တွေပြန်ယူပြီးမက္ကာလှည့်ပြန်လာလိုက်တယ်ငါကြားထားရတဲ့သတင်းတွေအားလုံးကစန့်ကျင်ဘက်တွေကြီးပဲဖြစ်နေတာနော်ဒါကတမန်တော်ဆလောက်ဆမ်ဒီအဖွားကြီးကိုနှုတ်ကနေအီမန်ဂျူပါခေါ်လိုက်တာမဟုတ်နော်အစ္စလာမ်ဒေဝင်မှာပြောလိုက်တာမဟုတ်လုံရက်နဲ့ဒါဝတ်ပေးတော့တာလေးစားတဲ့သူတော်သင်အပေါင်းတို့ခင်ဗျာဒီတော့အချင်းဒီတိုင်းမှာလူတယောက်ကဒါဝတ်ပေးခြင်းရင်ပေးလို့ရနော်စိုင်းမှာထိုင်ပြီးတော့လည်းဒါဝတ်ပေးခြင်းရင်ပေးလို့ရလေးစားတဲ့သူတော်သင်အပေါင်းတို့ခင်ဗျာနော်ဆာအိုလီတအုပ်ရှိတယ်နော်အဲ့ဒီဆာအိုကိုရေးထားတဲ့ပုဂ္ဂိုလ်ကတော့အာဝမ်တဘာပါပဲသူကအဲ့ဒီဆောင်းမှာဂိုင်မုဆလ်မန်နွန်ကိုဒါဝတ်ဒီနီကာတရီကာဆိုပြီးအဲ့ဒီထဲမှာဝါကီယာတွေအများကြီးပဲနွန်ကိုမုဆလ်မန်မဟုတ်တဲ့သူတွေကိုအမှုရာအားဖြင့်ဘလို့ဒါဝတ်ပေးလိုက်လေဆိုတော့နွန်ဝါကီယာတွေအများကြီးပဲအဲ့ထက်ကကျွန်တော်ကောင်းရနူနူလေးနှစ်ခုသုံးခုလောက်ကျွန်တော်မှတ်ခဲ့တယ်အချိန်တော့နေသွားပြီတစ်ခုလောက်ပဲပြောပြလိုက်နွန်အမေရိကန်မှာ 9/11 ဖြစ်
ဖြစ်တဲ့အခါကျတော့အမေရိကန်တနိုင်ငံလုံးမှာတော်တော်လေးကိုမှနော်မွတ်ဆလမန်ဆိုရင်အမြင်နေစိုးနေတဲ့အချိန်နော်အဲ့ဒီအချိန်ဘာဖြစ်လဲဆိုတော့မွတ်ဆလမန်လူငယ်တယောက်ကပဲဘန်တစ်ခုကိုယောက်လာယောက်လာပြီးတော့သူ့ရဲ့အကောင့်ထဲကနေသူပတ်စံထုတ်တယ်တဲ့ပတ်စံထုတ်တဲ့အခါကျတော့နော်ဘန်ကဝန်တန်းကလည်းသူ့ကိုပတ်စံထုတ်ပေးတဲ့အခါနော်ဝန်တန်းကလည်းသူပုတ်ပုတ်ရော့ရော့နဲ့ထုတ်ပေးလိုက်တာဒေါ်လာ100ရန်10ရွက်ပူသွားတယ်နော်ဒီတော့ဒီမွဆလမန်ဘိုင်ကလည်းအေးတကြီးဆိုတော့ကျွတ်ကျွတ်ဤတဲ့ပတ်စံထည့်ပြီးတော့သူသွားလိုက်တာနော်ဒီဒေါ်လာ100ရန်10ရွက်ပူသွားတာကိုသူလည်းသတိမထားမိလိုက်ဒီတော့ညနေအချိန်ကျတော့ဘန်မှာစိုင်းရင်လုတဲ့အခါကျတော့100ရန်10ရွက်ရော့နေပြီဒီတော့ဘသူရော့ရမလဲတောင်းကန်မန်နေဂျာသူရော့ရပြီဒီတော့သူလည်းပဲဒီပတ်စံဘသူစီအပူပါသွားလဲသူလည်းဘလို့လို့လိုက်ရှာတော့ရှာလို့မရတော့တဲ့အဆုံးသူ့အိတ်ထဲရနေပြီသူစိုက်ရော့လိုက်နော်ရော့ပြီးသွားတဲ့အခါကျတော့2ရက်လောက်နေတော့အဲ့ဒီမွဆလမန်ဘိုင်ဒီဘန်လေးကိုပြန်ရောက်လာရောက်လာပြီးတော့သူလိုက်မီးနေတယ်เนาะကျွန်တော်စီမှာဟိုတနေ့ကပတ်စံလာထုတ်သွားတာဒေါ်လာ100ရွက်အပူပါလာတယ်เนาะအဲ့ဒါကျွန်တော်ဘလို့ပြန်လုတ်ပေးရမလဲဘလို့ပြန်ပေးရမလဲအဲ့ဒီလိုနဲ့လိုက်မီးတော့တယောက်မီးလည်းမသိဘူးတယောက်မီးလည်းမသိတဲ့အခါကျတော့နောက်ဆုံးသူဘန်မန်နေဂျာစီရောက်သွားတော့မန်နေဂျာကဟာဟုတ်တာပေါ့လွန်ခဲ့တဲ့နှစ်ရက်အရင်ကပတ်စံဒေါ်လာ100ရွက်ငါစရင်မကိုက်လို့ငါပဲစိုက်လိုက်ရတာเนาะဒီ100ရွက်မျောလင်းချန်ကမှလုံးဝမရှိတော့နော်ပြန်လာပေးမယ်ပြန်ရနိုင်မယ်လို့မျောလိချက်မရှိတော့နော်ဒီတော့နော်သူလာပေးတဲ့အခါကျတော့တော်တော်တအံ့တအားနဲ့သူ့ကိုအင်တာမကိုပဲနော်ဂုံလေးပြုတ်မိတယ်ချီချူကျေးဇူးတင်မိရင်လည်းသူကပြန်ပြောပြတယ်ကျွန်တော်ဒီပတ်စံကျွန်တော်ယူလို့မရဘူးဘာရှိလို့လဲကျွန်တော်မွတ်ဆလမန်ဖြစ်လို့နော်မွတ်ဆလမန်ဆိုတာကသူများဟဲ့သူများရဲ့ရပိုင်ခွင့်ကိုကျွန်တော်ယူပိုင်ခွင့်မရှိဘူးဒါကျွန်တော်အရာပတ်စံချင်းတော့တူတယ်ဒါလေးဒေါ်လာ10ရွက်ပဲကျန်တာဒီလေးဒေါ်လာတွေပဲဒါမဲ့ဒီပတ်စံကကျွန်တော်အတွက်ဟလာဒီပတ်စံကကျွန်တော်အတွက်ဟာရမ်ဟာရမ်ဖြစ်တဲ့အတွက်ကျွန်တော်သုံးလို့မရလို့လာပေးလိုက်တာဒီပုံစံနဲ့ဒီလိုအခြေအနေဒီလိုကာလမှာသူအဲ့ဒီဘန်ရဲ့မန်နေဂျာကိုအစ္စလာမ်ကဒါဝတ်လှုပ်လိုက်နိုင်တယ်အဲ့ဒီဘန်ရဲ့မန်နေဂျာအစ္စလာမ်ကိုလက်ခံသွားတယ်လိဇာအတက်သူတို့တဲ့အပေါင်းတို့ခင်ဗျာဒါမျိုးဖြစ်ရတဲ့အမြောက်အများပဲနော်အိန္ဒိယနိုင်ငံမှာဟာဒတ်မောလနာအဘူလ်ဟဆန်အလီနဒဝီရဟမတုလ္လာအလိုင်တခင်ကြီးကနော်ဆရာကြီးရှိတဲ့အချိန်ဆရာကြီးကအဖွဲတစ်ဖွဲ့ဖြစ်နော်အဲ့ဒီအဖွဲ့ရဲ့နာမည်ကပယားမေအင်ဆာနီယတ်ဆိုပြီးတော့အဲ့ဒီအဖွဲ့ဝင်ကျင်တယ်ဆိုရင်နော်အဖွဲ့ရဲ့ဖောင်ဖြည့်ရဖောင်ရဲ့အောက်မှာဂရိကဝတ်တွေမှာလက်မှတ်ထိုးရနော်အဲ့ဒီဂရိကဝတ်တွေထဲမှာအပါပါလဲဆိုတော့နော်ဟိုလူသားအချင်းချင်းကိုလူလို့ပဲမြင်ပါမယ်။နော်လူသားအချင်းချင်းဒုက္ခရောက်အောင်ဘရောမမလုပ်ပါဘူး။စသဖြင့်ဂရိကဝတ်တွေပါတယ်။နော်ဒီအဖွဲ့အစည်းကိုမလန္နာအဘူလ်ဟဆန်အလီနဒီလှုပ်ရှားခဲ့။အိန္ဒိယမှာတော်တော်အောင်မြင်ခဲ့။နော်ဆရာကြီးလှုပ်ရှားတဲ့ရည်ရချက်ကလည်းဘာလဲဆိုတော့အဲ့ဒီမတိုင်ခင်ကအိန္ဒိယမှာကျွန်တော်တို့လူမျိုးပဲနော်လူမျိုးကြီးပြဿနာကြီးခဏခဏဖြစ်။နောက်ဆုံးဘာဘရီပလီကြီးဖျက်ခံရတဲ့အဆင့်အထိဆူဆူရွရွဖြစ်ခဲ့။ဒါတော့အဓိကပြဿနာကဘာလဲလူကိုလူလို့မမြင်နိုင်တာ။နော်လူဖို့အယောင်သွေးတွေခွဲခြားပြီးမြင်နိုင်မြင်နေတဲ့အချိန်မှာဆရာကြီးကဒီလှုပ်ရှားမှုကိုစလုပ်တာလှလုပ်တော့ဆရာကြီးရဲ့လှုပ်ရှားမှုတော်တော်ခရီးပေါက်ခဲ့အဲ့ဒီအချိန်ဘာဖြစ်လဲဆိုတော့နော်တတော်ချမ်းသာတဲ့ဟိန္ဒူတထေးကြီးတယောက်ကသူကအပြင်ကနေပြီးတော့မုတ်ဝဲတာမုတ်ဝဲတော့သူ့ကိုအဲ့ဒီမုတ်ကိုစက်ကူနဲ့ထုတ်ပေးလိုက်အဲ့ဒီစက်ကူကစီဒီဆွန်းနေတဲ့အဲ့ဒီစက်ကူကဘာဖြစ်နေလဲနော်ဆရာကြီးရဲ့အဲ့ဒီအဖွဲရဲ့စီးမြင်စီကန်းနေဖြစ်နေဒီတော့အဲ့ဒီအနောက်မှာပါတဲ့စီမင်းစီကန်တွေကိုသူကဒီဟိန္ဒူတထေးကဖတ်ကြည့်ပြီးသွားတဲ့အခါကျတော့သူတော်တော်သဘောချသွားတယ်။ဒါမဲ့သဘောချပြီးသူစဉ်းစားတယ်။စာရွက်ပေါ်ကစာသားတွေကတော့လက်တွေ့မကြပါဘူး။လက်တွေ့မှာဒီအဖွဲ့ကိုဦးဆောင်နေတဲ့သူဘလို့အခြေအနေရှိလဲ။ဟာဇတ်မောလနာအဘူလ်ဟဆန်အလီနဒွီနေတဲ့လက္ခဏာကိုရောက်လာတယ်။ရောက်လာပြီးတော့လက္ခဏာမှာတာမန်လူတယောက်အဖြစ်နဲ့ဟာဇတ်မောလနာအလီမြရဲ့သွားမှုလာမှုနေမှုထိုင်မှုတွေကိုလိုက်ကြည့်ပြီးတဲ့အခါကျတော့ဒီဟိန္ဒူဒီတထေးကြီးကမောလနာအလီမြရဲ့အရှိကိုရောက်လာတယ်။ရောက်လာပြီးတော့ကျွန်တော်ခင်မားရဲ့နော်လှုပ်ရက်နဲ့ခင်မားရဲ့လှုပ်ရှားမှုအပေါ်မှာကျွန်တော်အစ္စလာမ်ကိုလက်မခံဘဲနဲ့ကိုမနေနိုင်တော့လိဇာအတဲသူတို့တဲ့အပေါင်းတို့ခင်ဗျာနော်ဒီတော့ဒီလိုစံပြပုံကိုယ်တွေဖြစ်လာပြီဆိုလို့ရှင်ကျွန်တော်တို့ဟာကာဖီတွေကိုလွယ်လွယ်လေးနဲ့ကျွန်တော်တို့စီယုံသိမ့်သွင်းနိုင်မယ်ဒါဝတ်ပေးနိုင်မယ်နော်ကျွန်တော်တို့နှုတ်နဲ့ပြောနေဖို့မလိုဘူးလူတယောက်ကကာဖီတယောက်ကမွတ်ဆလမန်တယောက်နဲ့အလုလုပြီးသွားရင်သူဒီလိုအမြဲတမ်းပြောလိမ့်မယ်မွတ်ဆလမန်နေနဲ့လောကကံရတိတ်ကောင်းနေကွာမွတ်ဆလမန်နေတိတ်တီကြည်တယ်တိတ်
အပေးယူမှန်နဲ့သူမွတ်ဆလမန်နဲ့ပဲနောက်ဆိုရင်အလုပ်လုပ်ခြင်းပဲနောက်ဆိုရင်မွတ်ဆလမန်နဲ့ပဲအပေးယူလုပ်ခြင်းပဲနောက်ဆုံးမွတ်ဆလမန်ဘယ်မှာရှိလဲအဲ့ဒီနေရာကိုရှာပြီးတော့မွတ်ဆလမန်နဲ့လာပြီးအပေးယူအပေါင်းအသင်းလုပ်လိုက်မယ်လေးစားအတဲသူတော်သင်အပေါင်းတို့ခင်ဗျာအီမမ်အာမတ်ဘင်ဟမ်ဘလ်တခင်ရဲ့ပြီးနာမှာယဟူဒီတယောက်နေတာအဲ့ဒီယဟူဒီကသူ့အိမ်ကိုရောက်တော့ကာလပေါက်စီးရဲ့နှစ်ဆရောက်တယ်ဒီတော့လူတွေကမေးတယ်ခင်ဗျာအိမ်ကဒီစည်းပဲတန်တာကလို့နှစ်ဆစည်းခေါ်တာလေဒီတော့ယဟူဒီကပြန်ပြောပြတယ်ငါအိမ်ရဲ့စည်းကမှန်တယ်တဝက်ပဲတန်တယ်ဒါ့ပေမဲ့ငါနှစ်ဆခေါ်တာကတစကအိမ်ရဲ့တန်ဖိုးနောက်ထပ်တစကအီမမ်အာမတ်ဘင်ဟမ်ဘလ်ကအိမ်နီးချင်းဖြစ်ရတဲ့တန်ဖိုးမင်းနီးချင်းမှတိမယ်ဘလောက်သဘောကောင်းတယ်ဘလောက်စိတ်ထားကောင်းတယ်ဘလောက်စိတ်တပြေဝတယ်အိမ်နီးချင်းလဲဆိုတာနီးချင်းမှတိလိုက်အဲ့ဒီအိမ်နီးချင်းဒီလိုပုံကုန်နဲ့အိမ်နီးချင်းပြရခြင်းကအိမ်ရဲ့မြေရဲ့တံပိုးနှစ်ဆတက်သွားလေးစားအတဲသူတော်သင်အပေါင်းတို့ခင်ဗျာဒါကြောင့်ဘေးနေရာမှာပဲဖြစ်ဖြစ်နှုတ်နဲ့ဒါဝတ်ပေးလို့မရဘူးအမှုရာနဲ့ဒါဝတ်ပေးလို့ရတယ်အမှုရာနဲ့တော့ကိုယ့်ရဲ့အခလာကိုပြပြီးတော့ဒါဝတ်ပေးလို့ရတယ်ကိုယ့်ရဲ့နော်ကိုချင်းတရားကိုပြပြီးတော့နော်အရာဒီနဲ့ကျွန်တော်တို့ဒါဝတ်ပေးလို့ရတယ်လိစာတဲသူတော်သင်အပေါင်းတို့ခင်ဗျာဒီတော့တမန်တော်ယူဆုဖ်အလိုင်စလမ်နော်ဒါဝတ်ပေးတဲ့ဇာတ်ကားဒီဘလို့တင်ပြခဲ့လေဆိုတော့ကိုကျွန်တော်တင်ပြပြီးဤကုန်းချုပ်လိုက်မယ်ဒီတော့တမန်တော်ယူဆုဖ်အလိုင်စလမ်ကဒီနှစ်ယောက်ကိုအင်နီတရက်တူမီလတ်တကောမီလာယူမီနူနာဘီလာဒီနှစ်ယောက်ကလာမေးတာကအိမ်မက်တဘောလာမေးတာတမန်တော်ယူဆုဖ်အလိုင်စလမ်သူတို့ကိုအိမ်မက်တဘောပြောပြရင်းနဲ့အခုနော်သူတို့ကိုအီမန်ကဲဒါဝတ်စပေးတယ်နော်ငါဟာတဲ့နော်အလ္လာဟ်ကလွေးပြီးတော့အခြားຢာတွေကိုကိုးကွယ်တဲ့အလုတ်အာခီရတ်ကိုမယုံကြည်တဲ့အလုတ်ဒီအလုတ်တွေကိုလုတ်တဲ့ကာဖီတွေရဲ့လမ်းစဉ်ကိုငါလုံးဝမလိုက်ခဲ့ဘူးနော်မာကန်အဝတ်တဘတ်မီလတ်အာဘိုင်နော်ငါလိုက်ခဲ့တယ်ငါရဲ့အဖေငါရဲ့အဖေငါရဲ့အဖိုးတွေဖြစ်တဲ့အီဗရာဟင်အလိုင်စလမ်အစ္စာကအလိုင်စလမ်ယာကုပ်အလိုင်စလမ်စတဲ့ပုဂ္ဂိုလ်တွေရဲ့လမ်းစဉ်အနောက်ကိုငါလိုက်ခဲ့တယ်တဲ့မာကန်လနာအန်နုရှရီကဘီလာဟီမင်ရှိုင်နော်အလရှင်မြတ်နဲ့တူပပြီးအခြားအရာကိုကိုးကွယ်ဖို့အခြားအရာနဲ့အလရှင်မြတ်ကိုနှိုင်းယှဉ်ဖို့ဆိုတာဒါလုံးဝမဖြစ်သင့်မထိုက်တန်တဲ့ကိစ္စဇာကမင်းဖတ်လီလိုက်အလိုင်းနာနော်အဲ့ဒီလိုအလာနဲ့အခြားအရာတွေကိုတူပန်နိုင်ရှင်မှုမပြုတ်ပဲနဲ့အလာတဘာတဲ့ကိုသာကိုးကွယ်နိုင်ခြင်းအီမန်ရရှိခြင်းဒီလည်းပဲဇာလီကမင်းဖတ်လီလိုက်အလိုင်းနာဒါဒီငါတို့အပေါ်မှာအလာကျေးဇူးပြုထားတာပဲဝအလနာစီလူတွေအပေါ်မှာအလာကျေးဇူးပြုထားတာပဲအလာရဲ့ကျေးဇူးကြောင့်ငါတို့အီမတ်ရှင်ဖြစ်ရတာဝလာကင်နာအက်ဆရန်နာစီလာယက်ရှ်ကူရွန်မြတ်တော်အဖြစ်လူတွေကအဲ့ဒီကျေးဇူးကိုနားမလည်ဘူးဖြစ်နေကြတယ်တဲ့ဆက်ပြီးတော့နောက်အာယတ်တော်မှာတမန်တော်ယူဆုဖ်အလိုင်ဆမ်ဆက်ပြောတယ်ယာဆွာဟိဘီစီဂျ်နော်ငါ့ရဲ့ထောင်ထဲကမိတ်ဆွေရင်းများတဲ့ဒီတော့ဒါနဲ့ပတ်သက်ပြီးတဖ်စစ်ပညာရှင်တွေကတင်ပြနော်အဲ့ဒီအချိန်ယူဆုဖ်အလိုင်ဆမ်သူတို့ကိုဒါဝတ်ပေးနေတဲ့အချိန်အဲ့ဒီနှစ်ယောက်အီမတ်ရှင်အဲ့ဒီနှစ်ယောက်မုရှရစ်တွေနော်အဲ့ဒီနှစ်ယောက်မုရှရစ်တွေသူ့ပြင်မဲ့ယူဆုဖ်အလိုင်ဆမ်သူတို့ကိုအင်မတန်မှကိုပဲရင်းရင်းနှီးနှီးနဲ့ယာဆွာဟိဘီစီဂျ်နော်ငါ့ရဲ့မိတ်ဆွေကောင်းနေနော်ငါရဲ့ထောင်ထဲကအဖို့ကောင်းနေဆိုပြီးတော့တော်တော်တရင်တနည်းလေတန်နဲ့တုံးပြီးတော့သူတို့ကိုခေါ်ဝေါ်တာဒါလေးပဲကျွန်တော်တို့ကိုတီးအချက်တင်ပေးတာပဲတဲ့ကာဖီမုရှိကတွေနဲ့ဆက်ဆံတဲ့အချိန်ကြာရင်လည်းပဲကိုယ့်ဘက်ကနေဘလောက်ကောင်းပေးနိုင်လဲကောင်းနိုင်သလောက်ကောင်းပြလိုက်နော်အဲ့ဒီအကောင်းရဲ့တုံ့ပြန်မှုကိုတော့အနည်းနဲ့အများကိုခံစားရမှာပဲလီစာအတေသူတော်တဲ့အပေါင်းတို့ခင်ဗျာဒီတော့ယူဆုဖ်အလိုင်စလမ်ကလည်းဒီနှစ်ယောက်ကိုအင်မတန်နုနုညံ့ညံ့အင်မတန်ချွချွတတလေးနဲ့ငါ့ရဲ့အင်မတန်မှရင်းနှီးတဲ့ငါနဲ့ငါ့ရဲ့အင်မတန်ခင်ရတဲ့မိတ်ဆွေနှစ်ယောက်အာရဘာဘုမုတဖာရီကူနာခိုင်ရွန်မင်းတို့ပဲအဖြစ်ပေးမင်းတို့ပဲစဉ်းစားကြည့်စမ်းနော်ဖန်ဆင်းရှင်နေကိုးကွယ်ရာအရှင်နေအများကြီးရှိတာကပူကောင်းလားအလ္လာဟူလ်ဝါဟီဒุลကဟာရ်အင်မတန်စွန့်ဆောင်နိုင်တဲ့အင်မတန်လွှမ်းမိုးတော်မူတဲ့တပါးတည်းသောအရှင်ရှိခြင်းကပူကောင်းလားမင်းတို့ပဲစဉ်းစားကြည့်နော်မင်းတို့ရုပ်ထုတွေအများကြီးကိုမင်းတို့ကိုးကွယ်နေရတယ်အရတဆိုင်တပါးတည်းကိုကိုးကွယ်ရတာဒါကပူမကောင်းဘူးလားမာတဘူဒူနာမင်ဒူနီဟီမင်းတို့ကိုးကွယ်နေတဲ့အလ္လာဟ်ကအပအခြားအရာတွေအဲ့ဒီအရာတွေကမင်းတို့အဖေတွေကိုးကွယ်ခဲ့လည်းဖြစ်ရင်ဖြစ်လိမ့်မယ်မင်းတို့အဖိုးတွေကိုးကွယ်ခဲ့တာလည်းဖြစ်ရင်ဖြစ်လိမ့်မယ်နှုတ်မဆိုရင်မင်းတို့ကိုယ်တိုင်ကလှုပ်ပြီးတော့နမင်မှဲ့ထားတာလည်းဖြစ်ရင်ဖြစ်လိမ့်မယ်မင်းတို့မှတ်ထားပါမာအန်ဇလလာဟူဘီဟာမင်းဆူလ်တန်အဲ့ဒီအရာတွေအပေါ်မှာအလ္လာရှင်မြတ်ကဘာမှ
ဩဇာတွေအုပ်ချုပ်မှုတွေအဲ့ဒီအရာတွေကိုမပေးထားဘူးအင်းနလ်ဟုတ်ကူမူလိအလာလိလာအမိတ်အလုံးစုံနဲ့ဩဇာအလုံးစုံဟာအလာလိလာအလာအတွက်တာလင်ဖြစ်တယ်အမရာအလာတဘူဒူအလာအီယာအဲ့ဒီအလာကပဲအမိတ်ပေးထားတယ်ငါအလာတဘာတိတာလင်ကိုးကွယ်ငါအလာကလွေပြီးတခြားအရာကိုကိုးကွယ်ခြင်းလုံးဝမပြုတ်လို့ရဘူးဒါလီကဒီနုလ်ကိုင်ယင်ဒီသာသနာတိအင်မတန်ကိုမထိုင်မာတဲ့သာသနာဖြစ်တယ်ولكن اكثر الناس لا يعلمون ဒါနဲ့ပတ်သက်ပြီးလူအများစုကသဘောမပေါက်ကြသေးဘူးလိဇာအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့တမန်တော်ယူဆုအလိုင်ဆလမ်ကအဲ့ဒီနှစ်ယောက်ကိုအရင်အီမန်ကဲတာဝတ်ကိုပေးလိုက်ပေးပြီးတဲ့နောက်ပိုင်းမှာယာဆွာဟိဘယ်စီဂျင်ကျွန်တော်ဒီအဲတင်ပြပြီးနေကုန်းချုပ်လိုက်မယ်အဲ့ဒီနှစ်ယောက်ကိုတမန်တော်ယူဆုအလိုင်ဆလမ်ပြောတယ်ငါရဲ့အင်မတန်ခင်ရတဲ့ချစ်ရတဲ့ထုံတဲကအဖို့နှစ်ယောက်အမအဟာဒုကူမာဖယက်စကီရောပူကင်မရာမင်းတို့တဲကနော်အရက်ညှင့်ပေးနေတယ်အရက်အတွက်ညှင့်ပေးနေတယ်လို့အိမ်မတ်မတ်တဲ့သူအဲ့ဒီသူဟာနော်သူများမကြမီသူရှင်ဘရင်အနာကိုရောက်မယ်ရှင်ဘရင်အတွက်အဲ့ဒီအတိုင်းအရက်ညှင့်ပေးရတဲ့ငကိုမူလတောင်ကိုပြန်ပြီးတော့ထမ်းဆောင်ရမယ်ဝအမလ်အာခရနောက်တယောက်နောက်တစ်မျိုးအိမ်မက်မတ်တဲ့သူဖယုစ်လဘူဖတာအကူလတွိုင်ရူမစ်ရာစီသူကတော့များမကြမီမှာလဝါကတ်တိုင်မှာနော်ကျိုးမိတ်ပေးခြင်းခံရလိမ့်မယ်သူလဝါကတ်တိုင်မှာအသက်ခံလိုက်ရတဲ့အချိန်သူ့ရဲ့ခေါင်းကိုငှက်တေကဖောက်ပြီးတော့သူ့ရဲ့အုံနောက်ကိုလာပြီးတော့စားလိမ့်မယ်ဒီတော့မင်းတို့နှစ်ယောက်ကကုဒီယလ်အမရူလဒီဖီဟီတစ်စတဖ်တီယန်မင်းတို့မိတဲ့အဖြေကဒီအတိုင်းပဲရှိတယ်နော်သူတို့နှစ်ယောက်ကိုအဖေပေးပြီးွားတဲ့အခါကျတော့ယူဆုဖ်အလိုင်ဆမ်ကအခုနှစ်ယောက်ထဲမှာတယောက်ကတည်မဲ့တယောက်ကဘရင်အနာပြန်ရောက်ဘရင်အနာပြန်ရောက်မဲ့သူကိုယူဆုဖ်အလိုင်ဆမ်ကမှားတယ်ဝါကောလလီလဒီဇွန်နာအန်နူနာဂျ်မင်ဟူမဇ်ကူရနီအင်ဒါရော့ဘစ်မိမေတခင်အနာကိုမင်းပြန်ရောက်ရင်ဖန်ငါအချောင်းမင်းပြောပြပြီးအောင်နော်မင်းဘရင်အနာပြန်ရောက်သွားတဲ့အခါမင်းဘရင်ကိုပြောပြပြီးထောင်ထဲမှာအင်မတန်မှလူပေါင်းလုံးမုံတယောက်အင်မတန်အရေးချင်းရှိတဲ့သူတယောက်မတရားတဖြစ်အကျဉ်းချခြင်းကံတားရတယ်အဲ့ဒီကိစ္စကိုဖြေရှင်းပေးဖို့ဘရင်ကိုမင်းတင်ပြပေးနော်သက်စစ်တင်နာရှင်နေတင်ပြနော်တမန်တော်ယူဆုဖ်အလိုင်ဆမ်နန်းနေလီနော်မိသွားတယ်တဲ့နော်ဒုနီယာမှာအလတ်ရှင်ဒုနီယာကြီးကိုအစဘပ်တီရဲ့အကြောင်းကံနဲ့ဖန်သင်းထားဒီနေ့ကျွန်တော်တို့လူအချင်းချင်းအကူအညီတောင်းတယ်ဒါမပိုင်ဘူးလားပိုင်နေတရားရကန်လုံးအပြည့်ပိုင်သူ့ပေမဲ့အလာကအလတ်နဗီကိုအလာပူချစ်တယ်လေပူချစ်တော့အလာကအလစီတိုက်ရိုက်အကူအညီတောင်းတာပဲအလာလိုချင်တယ်ဒီတော့ယူဆုဖ်အလိုင်ဆမ်ကနော်ဒီနောက်လူတယောက်ကအချောင်းကန်နဲ့အကူအညီတောင်းမိသွားတဲ့အခါကျတော့အလာရှင်ယူဆုဖ်အလိုင်ဆမ်ကိုဒီအဲ့မှာအမေရှိတာတဲ့ဘီတာစီနင်းနှစ်အချို့ထောင်ထဲမှာထပ်ပြီးတော့နေစေလိုက်တယ်ယူဆုဖ်အလိုင်ဆမ်အကူအညီတောင်းလိုက်တဲ့ဒီလူဟာလည်းဘရင်အနာရောက်သွားတော့ယူဆုဖ်အလိုင်ဆမ်ရဲ့အချောင်းကိုပြန်ပြီးပြောပြဖို့မိသွားခဲ့တယ်ဒီစားတဲ့သူတို့နဲ့အပေါင်းတို့အရှက်လက်နောက်ပတ်မှာဆက်လက်ပြီးတော့တင်ပြသွားမယ်အလ္လာရှင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်လက်များလိုက်နာနိုင်တဲ့တောဖစ်ချင်းမေတော်မူပါသည်ဆူဘဟာနာရ်ဘီအလ်အလ်ဝါဟာဘ်အလ္လာဟ်မ်ဆလီအလာစိယ်နာမုဟမ္မဒင်ဝါအလာအလီစိယ်ဝါဘာရစ်ဝါဆလမ်ရဘ်နာအာတီနာဖီဒူနီယာဆနတန်ဝါဖီလ်အာခီရာတီယာဆနတန်ဝါကီနာအဇာဘ်နာအလ္လာဟုမ်အင်နာနစအလူကလ်အာဖီယာဝဒဝါမ်အလ်အာဖီယာဝါရှုကရာအလ်အာဖီယာဆမီနာဝါတနာဂူဖရာနာကရဘ်နာဝိလိုက်ကလ်မဆီရ်ဝါလ်ဟမ်ဒူလ